စကိုင်းတိုင်းမောင်မြို့ရှိပဲဘော်ဒီတထောင်ရက်တော်မူဖရာအနီတော်ရိုင်းကုန်းပေါ်မှာထိုင်ချထားတဲ့စစ်စုအဖွဲ့ရေခက်စင်းကြိမ်ဒေါ်လန်ရဲ့အဖွဲ့တွေကစောင့်ကြိုတိုက်ခတ်ရာစစ်စု၃ယောက်သေပြီးဂျီတရီတနက်တလက်နဲ့ဂျီစံတွေတင်းဆဲရရှိတယ်လို့ဘရိတ်ဟတ်အာမေအဖွဲ့ကပြောပါတယ်စစ်စုကတော်ရိုင်းကုန်းပေါ်ကနေရေခက်စင်းလေးရှိပြီးမေလ9ရက်မနေ့9နိုင်ဝန်းကျင်ကဆိုင်ကယ်စီးနဲ့ဆင်းလာတဲ့စစ်စု၄ယောက်ကိုစခန်းနဲ့မီတာ600กว่าထိတွားရောက်ပြီးကြိုတင်ဆောင်ဆိုင်တိုက်ခတ်ခဲ့တာဖြစ်တယ်လို့ဖရီးဟတ်အာမီအဖွဲ့ကတာဝန်ခံကိုဖိုတာကြီးကပြောပါတယ်ပုံမှန်ကသူတို့ကပုံမှန်ရဆိုလို့ရှိရင်တော့ဒီဒစီနဲ့ဆိုင်ကယ်နဲ့လာတာပေါ့ဆိုင်ကယ်နဲ့လာတယ်ဆိုဒစီနဲ့ဒစီကတိတ်ပြီးတော့မကွာဘူးဟိုဟာတော့ပဲဇဝါဘေးနဲ့ဆိုကယ်30လောက်ပဲကွာတာပေါ့နော်အဲ့နေကြတော့ဒါက150လောက်ထိကွာတော့တာဆိုင်ကယ်ကကြတော့အဲ့ဒါကျွန်တော်ကရှူတီဟိုပဲပြစ်တယ်ရှီစီကနှစ်ယောက်တက်လက်ပဲပါလာတယ်ဂျီ3တက်လက်ပါလာအဲ့ဒစီကတော့နှစ်ကောင်လုံးပွဲချင်းပြီးပြီးတော့နောက်ဒစီကကြတော့အဲ့ရှေ့ကဆိုင်ကယ်မောင်းတဲ့ကောင်ကတော့အဲ့ဆိုင်ကယ်တောက်ထောက်ပြီးတော့ပုံလဲသွားတာအဲ့ကောင်လည်းတန်ရာပြင်းတယ်ကိုကြီးအဲ့ကောင်လည်းတွေ့ရလို့တော့90တက်တင်းတော့ရတယ်ကြာတိုက်ခိုက်မှုဟာဆီယုစခန်းနဲ့ရန်နီကက်လွန်ပြီးပြစ်ကူပေးတာကြောင့်နောက်တစ်စည်းကဆီယုစလက်နက်ကိုတော့မကောက်နိုင်ခဲ့ဘူးလို့ဆိုပါရယ်ဆီယုစကဘော်ဒီထောင်ရက်တော်မူဖျားကြီးရဲ့ရှေ့ဘက်ကလေးရဲ့တာဝရိုင်းကုန်းပေါ်မှာတက်ဆွဲထားတာဖြစ်ပြီးအင်အား30ကျော်ထန်ချတက်ဆွဲထားတာဖြစ်တယ်လို့ဆိုပါရယ်အဲ့ဒီတိုက်ခိုက်မှုကနေဆီယုစစီကဂျီ3တက်နက်တစ်လက်ဂျီပေါက်တစ်ခုနဲ့ဂျီစံ10တောင်းတိမ့်ဆဲရရှိခဲ့တယ်လို့ပြောပါရယ်ဘရိတ်ဟတ်အာမေအဖွဲ့အနေနဲ့မုံရနယ်တကြောမှာတက်နက်မဝဲနိုင်ခင်ကာလအတွင်းကဆီယုစကိုမိုင်းအချင်းချင်းဆွဲပြီးတိုက်ခတ်ခဲ့ပေမဲ့လက်နက်ငယ်နဲ့ဆီယုစကိုတိုက်ခိုက်တဲ့မစ်ရှင်မျိုးကိုတော့တနက်နက်လက်ဝယ်ပြီးချိန်မှသာဖော်ဆောင်နိုင်ခဲ့ခြင်းဖြစ်တယ်လို့ကုဖိုတက်ကြီးကပြောပါရယ်။အဆိုပါတနက်နက်လက်ကိုတော့2024 AB20 ရက်ကမှဝယ်ယူနိုင်ခဲ့ခြင်းဖြစ်ပြီးလက်နက်ဝယ်ယူပြီးတလမပြည့်ခင်တိုက်ခိုက်ခဲ့တာဖြစ်ပါရယ်။ဒါကြောင့် Brian Army အဖွဲ့အနေနဲ့မစ်ရှင်တွေလည်းဖော်ဆောင်နေပြီးနောက်ထပ်မစ်ရှင်တွေလည်းဖော်ဆောင်နိုင်ဖို့ကုညီထောက်ပံ့ပေးကြဖို့ကိုလည်းအဆိုပါအဖွဲ့ကပြောပါရယ်။ရာဒီယိုတွေပူပြင်းမှုတန်ကြောင်းချွေးထွက်များပြီးရေထဲဆုံးရှုံးတာတတိလစ်တာပြင်းမနှွမ်းနေတာကြွက်သက်တာနဲ့အခြားသောအရေးပေါ်ကျန်းမာရေးပြဿနာတွေခံစားရနိုင်ပြီးအသက်ဆုံးရှုံးတဲ့တွေဖြစ်စေနိုင်ပါရယ်။အထူးသဖြင့်တက်ကြီးကျွေးဦးတွေကလေးငယ်တွေနဲ့ကျန်းမာရေးချို့တဲ့နေသူတွေဟာအပူတန်ကြောင်းကျန်းမာရေးအရာထိခိုက်နိုင်ခြေပုံများပါရယ်။ဒါကြောင့်တနစ်တာရဲ့ပူဆုံးအခြေအနေမှာတက်နိုင်တဲ့များပြင်မထွက်ပါနဲ့မဖြစ်မနေအပြင်ထွက်ရပါကလည်းနေအောင်တက်ရိုက်ထိပ်ပြမှုကာကွယ်ဖို့ထီးအုတ်ထုတ်စားတဲ့အမိုးအကာတစ်ခုကိုဆောင်ပါပေါ်ပါချောင်ချီတဲ့အယောင်ဖြတ်ဖြတ်ဝတ်တွေကိုသာဝတ်ဆင်ပါနေပူတွေကလာပြီးချက်ချင်းရေချိုးတာမျက်နှာသစ်တာဥကောင်းနဲ့လေပင်းကိုရေလောင်းတာမျိုးမလုပ်ပါနဲ့ခန္ဓာကိုယ်ပူချိန်ကွာချက်ရုတ်တရက်မြန်ဆန်ခြင်းကအပူရှက်တာနဲ့ဥနောက်တွေးကြောပြက်တာတွေဖြစ်စေနိုင်ပါတယ်